အားလုံးသိကြတဲ့အတိုင်းကျွန်တော်တို့ကိုဗစ်ပေါ်စတစ်လူနာများနဲ့ကိုဗစ်ဘောနော်ဆက်ဆက်လူနာများဟာအောက်ဆီဂျင်ကြပါအောက်ဆီဂျင်အများကြီးလိုရပါတယ်အဲကြတော့ကျွန်တော်တို့မောင်အမျိုးမှာကအောက်ဆီဂျင်ဟိုဖြည့်ပေးတဲ့စက်ရုံကတစ်ခုပဲရှိပါတယ်နှစ်ခုပေါ့တစ်ခုကတော့မောင်ဆေးရုံကြီးမောင်ဆေးရုံကြီးတော့ထားပါကျွန်တော်တို့အားနေပါတယ်တော်တော်နဲ့မဖြစ်နိုင်အဲကျွန်တော်မိဘကိုအောက်ဆီဂျင်
ကျွန်တော်တို့ကတန်းစီပြီးတော့အလုံး20 30 ဦးလေးတဲ့9တဲ့6တဲ့အဲ့ဒါကိုကျွန်တော်တို့ကတက်တုံတက်တုံခွဲပြီးတော့သူတို့အခြားဟာတောင်မှလုပ်ငန်းသုံးနေတောင်မှကျွန်တော်တို့အောက်ဆီဂျင်ဖြစ်မပေးဘဲနဲ့ကိုဗစ်ကျန်းမာရေးအတွက်တည်တံ့ဖြည့်ပေးတာတောင်မှမလောက်ဘူးဖြစ်နေအောက်ဆီဂျင်ဆက်ရုံပါလေအဲပြီးတော့ကျွန်တော်မနေ့ပြန်မေးရလဲပြန်မှာဆိုတော့သူတို့ဒီမှာရှိတဲ့ဆက်ရုံမှာရှိတဲ့အင
ลงมีเสร็จ我拼图嘛了，带图嘛了。我来拼的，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